ဗိုလ်ချုပ်အောင်ဆန်းအထုပ်ပတိစာအုပ်မူကျန်းရေးသားထားပြီးဖြစ်တယ်လို့ပြည်ချာရေးဒုဝန်ကြီးကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောင်ဆန်းဦးကပေးပို့ထားတာပါဗိုလ်ချုပ်အောင်ဆန်းအထုပ်ပတိထုတ်ဝေနိုင်မှုလူငယ်ဘဝကနေမျိုးသားခေါင်းဆောင်ဘဝအထိကာလလိုက်ခွဲကြကအခန်းချုပ်ခန်းပါဝင်တဲ့စာအုပ်ဖြစ်ထုတ်ဝေနိုင်မှုအတွက်စာမူကျန်းရေးသားပြုစုထားပြီးဖြစ်တယ်လို့ပြည်ချာရေးဒုဝန်ကြီးဦးအောင်လာထွန်းကပြောဆိုလိုက်ပါတယ်ဇန်နဝါရီလ22ရက်နေ့ကကျင်းပတဲ့ပြည်သူ့လူထုအစည်းအဝေးမှာတွန်တေးမဲဆန္ဒနဲ့ပြည်သူ့လူထုကိုယ်စားလှယ်ဦးမြင့်လွင်မေးမြန်းတဲ့ဗိုလ်ချုပ်အောင်ဆန်းအထုပ်ပတိစာအုပ်ရေးသားပြုစုထုတ်ဝေဖို့ရှိမရှိမေးခွန်းကိုဖြေဆိုတယ်မှာဒုဝန်ကြီးကအခုလိုထည့်သွင်းပြောဆိုလိုက်တာပါသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနသမိုင်းကူဒေသနာနဲ့အမျိုးသားစာကြည့်တဲ့ဝန်ကြီးဌာနအချင်းဗိုလ်ချုပ်အောင်ဆန်းအထုပ်ပတိလောင်ဆိုရ15ကျွန်တော်ကလေးစစ်ထုတ်ဝေနိုင်ရတဲ့စီစဉ်ဆောင်ရွက်ရရှိပါကြောင်းစာမူကျန်းဖြင့်ရေးသားပြုစုထုတ်ဝေခဲ့ပါကြောင်းထုတ်ပတိစောင်းမှာဗိုလ်ချုပ်အောင်ဆန်းရဲ့လူငယ်ဘဝတက္ကသိုလ်ကျောင်းသားဘဝတခင်ဘဝလက်နက်ကင်တော်လှန်ရေးပြင်ဆင်တဲ့ကာလစစ်ဝင်ကြီးဘဝအမျိုးသားခေါင်းဆောင်ဘဝစတဲ့ကာလအလိုက်အကြောင်းအရာတွေကိုရေးသားပြုစုထားပြီးသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကတာဝန်ယူထုတ်လွှတ်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံအတွင်းမှာဗိုလ်ချုပ်တွေများပြားရှိခဲ့ပေမဲ့လည်းပြည်သူအများချစ်ခင်တန်ဖိုးထားတဲ့ဗိုလ်ချုပ်အောင်ဆန်းရဲ့အထုတ်ပတိစောင်းကိုအနာဂတ်လူငယ်တွေအတွက်အစိုးရအနေနဲ့တာဝန်ယူရေးသားတင်တယ်လို့ယူဆတာကြောင့်အခုလိုမေးမြန်းရတာဖြစ်တယ်လို့လည်းမေးခွန်းရှင်ကဆိုပါတယ်ကျွန်တော်တို့ဒီနေ့ဒီလူကရွေးချယ်တင်ထားတဲ့အစိုးရဒီလူအစိုးရလက်ထက်မှာဒီလူနိုင်ငံရဲ့ကျေးဇူးရှင်ဒုက္ခရဲ့ဖခင်ကြီးဗိုလ်ချုပ်အောင်ဆန်းနဲ့တောက်တဲ့ပြီးတော့ခိုင်မာတဲ့အားလို့အားကပြီးတော့အထုပတိတော်ထွက်လာပြီးတော့ကျွန်တော်နိုင်ငံတော်အစိုးရရဲ့တာဝန်လည်းဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံတော်အစိုးရအနေနဲ့ဒီဗိုလ်ချုပ်အောင်ဆန်းရဲ့အထုပတိနဲ့တောက်တဲ့ပြီးတော့အားလို့အားပြီးတော့ပြည့်စုံတဲ့ဘလုံးကနိုင်ငံကကလည်းခံရလေးကြတော့အထုပ်ပတိတူပေါ်ထွက်ဖို့ပြောကျွန်တော်တို့နိုင်ငံတော်စုကပြည်သူစုကပေါင်းဖြစ်ပါတယ်ဗိုလ်ချုပ်အောင်ဆန်းအထုပ်ပတိစာအုပ်ရဲ့စာမွန်ကျမ်းကိုတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုယ်တိုင်စီစစ်တီးဖြတ်မှုတွေပြုလုပ်လျက်ရှိတယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောဆိုထားပါတယ်ကျွန်တော်ကတော့အောင်ဆန်းပါ